ခရစ်တိုင်မှာတခင်ဇူးရဲ့နောက်ဆုံးသောစကားတော်ခုနှစ်ခွန်းကိုဝေမျှပေးလိုပါတယ်။ကြီးမားသောဒုက္ခဝေဒနာခံစားပြီးတေဆုံးကနေအချိန်မှာလူတွေစကားပြောနိုင်ကြတဲ့အေးကြီးဆုံးသောအကြောင်းအရာတွေကိုပဲပြောကြမှာပါ။ဖျားဖြစ်ခြင်းပုံဝယ်ထားပြီးလူဖြစ်ခြင်းသာအတိတ်ဆုံးအချိန်ဖြစ်တဲ့ခရစ်တိုင်မှာတခင်ဇူးရှိနေတော့ပြောခဲ့တဲ့စကားခုနှစ်ခွန်းရှိပါတယ်။အခုလိုဒုက္ခရောက်နေကြရတဲ့အချိ
ဖျားသူတို့ကိုခွင့်လွှတ်တော်မူပါအဘယ်ကြောင့်ဆိုတော့သူတို့လုပ်နေသည့်အရာကိုသူတို့မသိကြပါသူကိုညှဉ်းဆဲတပ်ဖြတ်နေကြတဲ့သူတွေအတွက်တောင်ခွင့်လွှတ်ခြင်းတောင်းခံပေးခြင်းဟာတခင်စုရဲ့အကြီးမားဆုံးသောတနာခွင့်လွှတ်ခြင်းဖြစ်ပါတယ်ရန်သူကိုယ်တော်ချစ်ပါဆိုတဲ့သူ့ရဲ့ဟောပြောတွင်တဲ့ချက်တွေကိုလက်တွေ့ဘဝနဲ့တတ်တည်ပြသွားတာလည်းဖြစ်ပါတယ်သူတို့ဆိုတဲ့စကားလုံးဟာပြစ်လုတာတဲ့ကျွန်ုပ်တို့အားလုံးကိုလည်းဆုလို့နိုင်ပါတယ်ငါမှန်ကန်ဆိုသည်မှာယနေ့တွင်တင်းသည်ငါနဲ့အတူကောင်းကင်ဘုံမှာရှိနေပြီလူတွေဘယ်တော့ပဲခိုးဆိုးခက်သည်ဖြစ်ပါစေနောင်နာတမနာရပြီတခင်ခရစ်တော်ထံပြန်လာပြီဆိုရင်သူကအမြဲကြိုဆိုခွင့်လွှတ်နေပါပါသူ့ရဲ့ချစ်ချင်းခွင့်လွှတ်ခြင်းဟာအပြစ်တွေအားလုံးထက်တန်လုံးကြီးမြပါတယ်မိခင်အားအချင်းမိတ်မှသင်သားကိုကြည်ပါတပြည့်တော်အားသင်မိခင်ကိုကြည်ပါတခင်စုကသူ့ရဲ့မိခင်ကိုအမေလို့မခေါ်ပဲအချင်းမိတ်မှလို့ခေါ်ဆိုခြင်းကဘာဦးချမ်းကိုအမတ်ရစေပါတယ်။တက်ရှိအားလုံးရဲ့မိခင်အေးဝါကအပြစ်ကြောင့်ကြဆုံးခဲ့ပြီမယ်။အသက်တော်ဖန်ဆင်းခြင်းခံရသူတွေအားလုံးရဲ့မိခင်မာရိယာကတော့တခင်ဇုနဲ့အတူနောက်ဆုံးအချိန်ထိတိုင်ရှိနေခဲ့ပါတယ်။ဖခင်မယ်တော်မာရိယာကိုကျွန်ုပ်တို့ရဲ့အားကိုးရဲ့မိခင်ဖြစ်စေခဲ့ပါတယ်။ကျွန်ုပ်၏ဖခင်ကျွန်ုပ်၏ဖခင်ဘယ်ကြောင့်ကျွန်ုပ်ကိုစွန့်ပစ်တော်မူပါသနည်း။တခင်ဇုရဲ့ဖခင်ဖြစ်ခြင်းဒီအချိန်မှာလုံးဝပျောက်ွယ်နေခဲ့ပြီ။လူပြစ်ခြင်းကတော့အထင်ရှားဆုံးပါ။ကုညီသူမဲ့ဒုက္ခရောက်နေချိန်မှာစွန့်ပစ်ခံထားရတယ်လို့ခံစားရပြီးကိုအချက်ဆုံးအားကိုးရဆုံးသူကိုနှမ်းသက်မိခြင်းဟာလူသားတယောက်အနေနဲ့လုံးဝတပါဝါကြပါတယ်။တခင်စုရဲ့အချက်ရဆုံးအားကိုးရဆုံးသူဟာခမီးတော်ဖရာဖြစ်ပါတယ်။ငါရေငတ်သည်။ကျမ်းစာရရဲ့ရေငတ်ခြင်းအကြောင်းဟောထားချက်ဥပမာစာလံကျမ်းအခန်း20အပိုက်16အခန်း69အပိုက်22ပြစ်ဆုံးခြင်းတို့ရောက်ပါတယ်။ဖျားတခင်မတိပဲနဲ့ဖြစ်ပြတာတခုမှမရှိပါဘူး။ဖတ်ကြရသူလူအပေါင်းတို့ကိုလည်းတခင်စုရဲ့ရေငတ်ခြင်းကိုညက်ပတ်တဲ့ရေချင်နဲ့မတုတ်ပြန်မဲ့အကောင်းဆုံးတင့်တော်ဆုံးသောတောက်ရင်နဲ့ပူဇော်နိုင်မှုဖိတ်ခေါ်နေပါတယ်။ဤအမှုပြီးပြီဓမ္မဟောင်းကပရောဖက်ဟောထားခြင်းနဲ့သူစခဲ့တဲ့တခင်စုရဲ့လူအဖြစ်ယူတော်မူခြင်းကောင်းကင်နိုင်ငံတော်ကယ်တင်ခြင်းအကြောင်းဟောပြောတတ်သိခံခြင်းဒုက္ခခံတော်မူခြင်းနဲ့ခရစ်သူ့ဘုရားတတ်တော်ဆွန့်ခြင်းဆိုတဲ့အပြစ်သေးခြင်းကနေကယ်တင်ခြင်းအမှုတော်ဟာဒီချိန်ဒီနေရာမှာပြီးပြည့်စုံသွားပါပြီ။ဘုရားကိုရော်ကြီးလက်တော်ထဲသို့ကျွန်ုပ်၏အသက်ဝိညာဉ်ကိုအနံ့လိုက်ပါပြီ။တခင်စုရဲ့ကယ်တင်ခြင်းအမှုတော်နဲ့ဝိညာဉ်တတ်တော်အလုံးဟာခမီးတော်ဘုရားရဲ့အလိုတော်အတိုင်းမှာဒါကြောင့်မလို့သူ့ရဲ့အသက်ဝိညာဉ်ကိုခမီးတော်ဘုရားထံပြန်လည်အနံ့နာဖြစ်ပါれ။ကျွန်ုပ်တို့ရဲ့အသက်ဝိညာဉ်တွေကိုလည်းဘုရားသခင်ပဲခန်းစင်တာပြီးပိုင်းဆိုင်ပါတယ်တနည်းမှာသူ့စီကိုအားလုံးပြန်သွားကြရမှာပါသူ့အလိုတော်အတိုင်းအသက်ရှင်နေထိုင်ကြရင်တော့သူနဲ့အတူသာဝရပျော်ရွှင်စွာပေါင်းစည်းနိုင်မယ်လို့မျှော်လင့်ချက်ထားနိုင်ကြပါတယ်